နိုင်ငံကုန်စည်ကူးတန်းဖလှယ်နေကြတဲ့မြဝတီမဲဆောက်ထိုင်းမြန်မာချစ်ကြည်တရာမှတ်တစ်ကိုမြန်မာဘက်ကပိတ်ထားတာကြောင့်မြဝတီမြို့သူမြို့သားတွေအခက်တွေ့နေကြရပါတယ်။ဆော့ဖိုးစီသတင်းပေးပို့ထားပါတယ်ရှင်။မင်္ဂလာပါခင်ဗျအခုကျွန်တော်ရောက်ရှိနေတာတော့မြန်မာထိုင်းနယ်စချစ်ကြီးရဲ့တရားအမတ်တစ်ဖြစ်ပါတယ်ဒီတရားမှာဆိုရင်ဖြင့်ဒီမြန်မာဟိုမြဝတီဘက်ကဆိုရင်ပေါ့လေဟိုထိုင်းဘက်ကိုဟိုကူးလာလို့ဟိုအချင်းတွေတကူကိုပိတ်ရည်ပိတ်ထားပါတယ်ဒီထိုင်းကနေပြီးတော့တဆင်ပေါ့လေဒီမှာဘီဘက်ကိုပြန်မယ်ဆိုရင်တော့ဟိုခွင့်ပြုချက်ပေးထားပါတယ်အကြောင်းဒီတရားအချင်းတွေကိုကျွန်တော်ဒီနယ်စနေပြီးတော့တင်ပြဖို့သွားမှာဖြစ်ပါတယ်ခင်ဗျนี่ซาตะมาดิเนาะเราเล่นเนี่ยลูกดิเราก็จะสิบีช่างดิเราก็จะตลอดแม่ๆเปียเล่นๆละซาตะมาดิเนาะท้ายมาไอ้ลูกดิก็คนเนี่ยละหมัดนี่เล่นๆไปแล้วตรุก็ตั้วจ๋าดิตั้วจ๋าได้ขาจ๋าดีลูกตะดาปိတ်ได้ขาจ๋าတော့บ่รู้เปียมาตรอโอเปช้ามาดิเปช้าก็พึ่บไปเป็นเนาะแหละโอเปช้าก็แหละไม่พึ่บหมกพึ่บไปเลยดังแม้อั่วก็จ๋าတော့ตรุก็ပြန်လာတော့တော့ပြန်လာလို့မရတဲ့ခါကျတော့ဒီမှာကလေးတွေရောခလောက်တွေရောဦးတွေရောအိမ်တွေရောဆိုတော့သူတို့မှာအလုပ်တွေရောဆိုတော့သူတို့ကတရက်ကိုတရက်လုံးမှတရက်စားနေရတာဒီမှာကျတော့ဟုတ်ဆိုတော့ဒီမှာကျတော့သူတို့မှာလည်းနေရထိုင်ရတာလည်းကြက်တဲ့သွားလာတာလည်းကြက်တဲ့ပလဲရလည်းရှိတယ်။ဒါကြောင့်မို့လို့သူတို့မှာလက်မလက်ပြန်တော်တဲ့ခါကျတော့ဟိုဘက်ကမှဖွင့်ဦးဆိုတော့သူတို့မှာတော်လို့မရတော့အကုန်လုံးဒုက္ခတွေရောက်နေတယ်ဂျန်နေခံရတယ်ပေါ့ကွာ။တွေ့ရတော့မြန်မာထိုင်းနေစားအမတ်တိချီချီတရာဖြစ်ပါတယ်။ဟိုဒီကျွန်တော်တော့မှဆွင်ပေါ့လေဟိုသူ့ရဲ့ဆွေမျိုးအတိုင်းဝန်ကူပင်တော်ကအနေနဲ့ဟိုကြည့်တိကြည့်ပေါ့လေဟိုအမျိုးရောလာမလားလာပြီလားပေါ့ဒီကျွန်တော်တော့မှဆွင်ဟိုသူ့ရဲ့အမျိုးတွေစောင့်မျှော်နေတဲ့သဘောရှိပါတယ်ဗျအဲမြန်မာနိုင်ငံသားတွေကပို့ပြီးတော့ဒုက္ခရောက်ရှိပါတယ်ဒါဒီထိုင်းနိုင်ငံကျတော့စီးပွားရေးသူတို့လည်းစီးပွားရေးပုံတည်ကြီးများရတယ်တရက်သူတို့ဆုံးရှုံးနေတာမျိုးရှိပါတယ်ဘက်ကချွတ်တုံးတော့ထုတ်ပြီးတယ်ဟိုဘက်ကမရတော့ခါကြတော့ပြန်လာဖို့ကအလိုခက်ခဲဖြစ်တယ်မတော်ရဲတဲ့သဘောလားဟုတ်ဟိုဘာတွေစိုးရင်လည်းဘာတွေပူပန်လည်းစိတ်တယ်မှာစိတ်ထဲမှာကြတော့ဟိုဘက်ကညောတော့ခါကြတော့ဘက်ကိုပြန်ဝင်လို့မရပါဘူးဘာတုံးပြန်မလေးအိမ်ရောဟုတ်ပြန်ပြီးတော့ပြန်လာလို့မရအောင်သိလားသိတယ်ဟာဒါအပြီးပြန်မယ်အပြီးပြန်ဟုတ်ရောက်ကြရောတူတူပဲလေဘယ်လိုလဲပြပြဘယ်ကိုသွားမလဲไอ้ตัวนี้ไอ้ตัวนี้เป็ดมันงาเป็ดอ๋อมันนี่เป็ดมาสวยแต่ป่วยผิดเหรอเปลี่ยนเยบาผิดลูกเปลี่ยนอ่ะดุใส่มาชาแล้วไอ้อ๋อไอ้ใส่มาชาแล้วเอ็มมาบิดาดิไปฉีกได้กုံซมูมาแล้วฉีกได้จิตสีวินตะละโอ้เมมาอ่ะยะดิซงชุมูนี่น่ะกูดูนี่น่ะเมมานี่น่ะดิเมมาสวยแล้วซินน่ะฉีกได้เมมาบิดาดิเมมาบิดานี่น่ะใจแจ่ผักกูฉีกได้ကိုပေါ့ကိုလန်ထောင်းလာနဲ့အတူတူပဲကျေးဇူးပဲနော်ဒီပြည်သူများခင်ဗျကျွန်တော်ဆော့ဖို့စီပါမြန်မာထိုင်းနယ်စပ်မြဝတီတစ်ဖက်ကံကနေပြီးတော့ဒီတရားမြန်မာထိုင်းချီရီတရားတက်မှတည်င်ပြဖို့တော့တာဖြစ်ပါတယ်ခင်ဗျ